အားလုံးမင်္ဂလာပါ။ဘေးပြာကင်းဝေးကိုစိတ်နှပါချမ်းမြှင့်လန်းကြပါစေ။ချစ်ခင်လေးစားအပ်သောပြည်သူပေါင်းတို့ခင်ဗျာ။သစ္စာရှိတဲ့နိုင်ငံသားတိုင်းဟာကိုယ်နိုင်ငံကိုမှန်ကန်စွာချစ်တတ်ကြပါလေ။ကြောက်လာတဲ့ဘေးအန္တရာယ်များကိုလည်းကိုရောက်ရာနေရာကကြရတောင်းယူထမ်းဆောင်ကြပါလေ။နိုင်ငံတော်ကတရားတောင်းမပေးလဲနိုင်ငံသားအကောင့်တူအနေဖြင့်နိုင်ငံအကျိုးအတွက်အသိစိတ်တိုင်းဖြင့်ပါလို့ရတဲ့နေရာကပါဝင်ကြမှာဖြစ်ပါလေ။အများကျိုးနိုင်ငံအကျိုးအတွက်ဖွဲ့စည်းထားတဲ့ကျွန်တော်တို့ရဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီရဲ့ပါတီဝင်တူအနေဖြင့်လဲအခုလိုကိုဗစ် -19 ကြောင့်ပေါ်ပေါက်လာတဲ့အန္တရာယ်အသွေးအသွေးကိုနိုင်ငံချစ်စိတ်အမျိုးချစ်စိတ်နဲ့တောင်းတစွာပါဝင်လှုပ်ဆောင်နေကြမှာဖြစ်ပါတယ်ဒီကနေ့တော့ပြည်တော်စုကောင်းကျိုးဆောင်ပါတီ UPP ရဲ့မိသားစုစကားဝိုင်းမှာအခုတိုင်းဒေသကြီးကပါတီဝင်များနဲ့အတူကျွန်တော်လဲပါဝင်ဆွေးနွေးသွားမှာဖြစ်ပါတယ်ကိုဗစ် -19 ကအခုတိုင်းဒေသကြီးကိုလဲဆိုင်းကြောင်းနေပြီဖြစ်ပါတယ်ဒါကြောင့်အခုတိုင်းဒေသကြီးတွင်မှာနေထိုင်ကြတဲ့ပြည်သူတွေရဲ့ဒုက္ခတွေအခက်အခဲတွေစိန်ခေါ်မှုတွေစိုးရိမ်မှုတွေကိုဆွေးနွေးကြဖို့ဖြစ်ပါတယ်ဒီဆွေးနွေးဘက်ကထပ်ပေါ်လာတဲ့အကြောင်းအရာနဲ့အချက်လက်တွေကိုအခုတိုင်းဒေတာကြီးတမကနိုင်ငံတော်အကျိုးအတွက်သက်ဆိုင်သူများကသတိပြုဆင်ခြင်ဆောင်ရွက်ပေးစီလို၍ဒီမိသားစုစကားဝိုင်းကိုပြုလို့ရခြင်းဖြစ်ပါတယ်ပါတီဝင်တူဖြစ်တဲ့အခုတိုင်းသူတူကစတင်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါတီကောင်းဆောင်ကြီးနဲ့ပါတီဝင်များအားလုံးပဲမင်္ဂလာပါရှင်ကျမကတော့ဘုဂိုးတိုင်းဒေသကြီးတာယာရီမြို့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်ဒေါ်လွယ်လွယ်ဝင်းဖြစ်ပါတယ်ရှင်ကျမ၏ဌာနအပါအဝင်အစိုးရနှင့်သက်ဆိုင်ရာအဖွဲ့အစည်းများကထုတ်ပြန်လှုပ်ဆောင်မှုတွေပြည်သူများရဲ့ပါဝင်ကူညီလှူဒါန်းမှုတွေကြောင့်ကျမတို့ COVID-19 ရောဂါကိုကျော်လွှားနိုင်ယူနိုင်မှာသိကြပါတယ်ရှင်ယခုမိသားစုစကားဝိုင်းမှာကျမကတော့ COVID-19 ကနေကြရက်ရက်လာတဲ့ကျန်းမာရေးလူမှုရေးအလုတ်ကိုင်းနဲ့စီးဝါးရေးပြန်လဲထူထောင်မဲ့ကဏ္ဍတွေမှာအလုတ်ကိုင်းနဲ့စီးဝါးရေးခေါင်းစဉ်အောက်ကနေအကြံပြုဆွေးနွေးသွားမှာဖြစ်ပါရဲ့ရှင်အလုတ်ကိုင်းနဲ့စီးဝါးရေးဆိုတာအမြဲတွင်တွဲနေပါတယ်တောင်းသူလယ်သမားများအလုတ်ရှင်အလုတ်သမားများကုန်သွယ်ပွဲစားများဈေးရောင်းဈေးဝယ်များလက်လုတ်လက်စားတွေမှာCOVID-19 ကာကွယ်ထိန်းချုပ်ရေးဘုတ်ကော်မတီကထုတ်ပြန်တဲ့စီးမင်းညွှန်ကြားချက်တွေကိုဧပြီ30ကနေမေ15အထိတိုးမြှင့်လိုက်တဲ့အတွက်ရင်ဆိုင်ရမယ့်အခက်အခဲတွေကိုတက်ညီလက်ညီကိုပိုင်အသီးနဲ့ကြော်ဖြတ်ရတော့မှာဖြစ်ပါတယ်။ COVID-19 ရောဂါကြောင့်ကျမတို့အကိုတိုင်းဒေသကြီးအတွင်းမှာနေထိုင်ကြတဲ့တောင်သူလယ်သမားတွေအလုပ်သမားတွေနဲ့အခြားလူပုဂ္ဂိုလ်အားလုံးကိုလည်းတွားပြီးကြည့်ကြိုက်ပါတယ်ဆိုရင်မှုတွေဖြစ်တယ်ဒုက္ခတွေဖြစ်တယ်ခီအားတွေပေးလျက်ရှိနေပြန်ပါတယ်ဒါတွေကိုတော့ကျမတို့စိတ်တက်ကြံ့ကြံ့ခံထားပြီးဆောင်ရွက်ရမှာဖြစ်ပါတယ်ဒီလိုဆောင်ရွက်ဖို့ဆိုရင်ကျမအနေနဲ့အချက်3ချက်နဲ့တင်ပြရပါမယ်ရှင်နံပါတ်1အနေနဲ့တင်ပြရမယ်ဆိုရင်ကျမတို့ဘကိုးတိုင်းဟာမြန်မာနိုင်ငံရဲ့ဒုတိယစပယ်ကြီးဖြစ်ပါတယ်ကျမတို့တရားရီနယ်မြေဟာဆိုရင်လဲအရင်ကတောင်သူလယ်သမားများရဲ့ခေါင်းဆောင်ဆရာဆန်ရဲ့တမိုင်းဝင်နယ်မြေလည်းဖြစ်ပါတယ်။စီးပွားရေးကိုအဓိကထားလုပ်ကင်ကြတဲ့တောင်သူအများစုဟာယခုမဲလာလေဆိုရင်လေယာကွင်လုပ်ငန်းကွင်ကိုဝင်ကြတော့မယ်။စတင်ထွန်ရက်စိုက်ပျိုးကြတော့မှာဖြစ်ပါတယ်။စိုက်ပျိုးရသည့်ချိန်မှာစိုက်ပျိုးဖို့ဆိုရင်စိုက်စရိတ်ထောက်ပံ့ငွေများလိုလားနေကြပါတယ်။ယခင်နှစ်ကချွင်းငွေတွေကိုလည်းပြန်လေစပိစပ်ဖို့ကလည်းရှိနေပြန်ပါတယ်ရှင်။တ
Tang du le the mari ye. Lay up by sign who. Bonsan conia. Sabio ye bam yama. And then beat up shit dead. Yaku chima. Nang and logani, bureau. Yakin ting we miago let the nail out sang and beat it. Now tet, size ye miago let a chame yam yansan zane. Did do nishi. Told ye bibo gole. Tang du mia. Lola ni jarago. Jadiava chin. Dabi, Yosavane. Lemmy ozamia. Help and be me so in lay. Sabam yugang mutani, yashi be. Sends about zigongly. A cat carry go. Jolwan name up, she did jump down to miatama. Tishia by a shin. Dudia nine, Timbiagina garo. Say yonui, morte, hotte. Deco gan, saddle sign it. The pay is I, a chicken jar it. See young zewe lung and miazua. Tana sanya. A main new judge at Duija. Let then the jaya by. Saddle sign it, the pay is I need her sewing. Passes Senita, young chakwin yare it. Theza, a lesser. Long and shim yaye. Ye do at a miagule. Jadinia by shin. Yes, I nari. Big thing nari. When Henry, shochorari, mafia. Uza, chingwi miagule. Lola, nija by. I don't know the yag I know net. Ne chins at chingwi mia. Tochibi me look. See mange. Banna in it. Some of Winjitana. Dudia Winjiga. Ebra Nasashi and Niga. Hopian, Biojara Gule, Tishia Bare. Cohen and Longashim Yaga. Dying did that Maquejave. Leba yinning with ya, Yemian Sensen, Yabo Gule, Lola Nijarago, Tuya Barishin. Daddya Nine, Timbiazinagaro, say yo, alo yo, alo the mam yagale. Jemai Uzitana, your judge at the dying. A low queen, yan wimbo, yin sent habi chit. Say yo, lo yo ya. Jemma in it and ye, Senita Jap, Pianle Punin Bogule, your lini jabare. Dabi, Yamanang and go Pianle Yashi lame, a loca mamia, a loca and Yashi vote. Yaku ching a sabi, Sinza, sung your people, let we jar it, a seaman way, season book, low abarishing. Keep up, ma, Pianle Yashi lame, a loca mari ma, a loca me, pitanari net, Majon do ya. He bought by our look and jar it. Long and the mari, a sin be our tibare. He bought our look and jar it. A look the ma miazua. Sabio ye, salo ye, hotel long and it. Mapa long and you go, a digata, look and jar, and I go. Dela, twishia by the shin. Lagano, tetra lari, long and ima. Lumen, niame. 20 and look the lari, you told me. Here in a look and ya, handy be me, silly or it. Laza no namia. Candy be me so in, don't any pianle le pepe, keep a yin in yon and moody le, pianle yashi lama, chiparishin. Keep a ma lo lo kain la duri a book, lumupulo ye woo. The ambon we te winna, a content sauna, sare, nanga da diagre, da wingo, tishi na le be chit dead dread. Ferres nigo udi doni de niama, omo kiyama, chiparishin. Nigong jong nine, tama dimbiagina garo. Pepper got John Duniare, Sinko Murigo, Nanga no Soyaga, Usang Pishin and Yama. Tomorrow, Bidu Riga, Lipa, Sanga Jame, Sora, Tama, Jadin Yabare. Tony do, Tomorrow, Birangu Gangos and Badi Male, Izu net a do. Tadi, Tati, let's say that do net. Ubang Bowing, Sanga Java, Zolu, Timbiain, Bigon Chuck a Parishin, Yakulu Bowing, sooner going yard. Jesus, a two demarishing. Jesus, demare, thy outy to ye. Edule, go dina, chibiro, let the ma, tattoo chidded. In his winning by Pedware. A lea jowney, a lotion at Ludoma jowney. Nangobian lame. Let the mother mimia jowney, Wulu. Digat has winning be red. Jesu de Mare. Celebido. Adivin do a swinny bibu pick over it.
ကောင်းကောင်းကြီးနဲ့တကွာဘုန်းဝင်များမင်္ဂလာပါလို့လုပ်ဝင်ဆက်တာပါလေကျွန်တော်အနေနဲ့တောင်စုကောင်းကျိုးဆောင်ပါတီဝင်ပြည်မျိုးနဲ့တာဝန်ခံဥမ္မာဝင်ဖြစ်ပါကျွန်တော်အနေနဲ့နေမြေမှာပြည်သူများထံမှသိရှိရတဲ့အချက်များကိုဆက်ဆက်ပြီးပြည်သူဆောင်မှာဖြစ်ပါတယ်ပထမအချက်အနေနဲ့ခြေကံလူတန်းသားများရဲ့စာဝင်နေအခြေအနေနဲ့၎င်းတို့ရဲ့စံတာတွေဖြစ်ပါတယ်အချက်နှစ်အနေနဲ့ကတော့တောင်စုတန်းသားများလုပ်ငန်းဝင်ဝင်ရောက်ရင်းနဲ့ COVID-19 ကိစ္စရေးကိစ္စဖြစ်ပါတယ်တတိယအချက်အနေနဲ့ကတော့တောင်တန်းသမားများရဲ့အကျိုးစီးပွားကိုအထောက်အကူပြုရေးကိစ္စဖြစ်ပါပထမအချက်အနေနဲ့ကျွန်တော်နိုင်ငံမှာခဏဖြစ်ပေါ်နေတဲ့ COVID-19 ရောဂါနဲ့ပတ်သက်ပြီးကြမှာပြည်သူတွေကိုကူးစက်ခံမှုဖြစ်၍နေထိုင်နေတဲ့လိုက်နာနေတွေကိုကျန်းမာရေးနဲ့အားသာဝင်ဌာနနေပြီးပါအသိပညာပေးထားတာတွေရှိပါတယ်အသိပညာပေးထားတဲ့အတိုင်းပဲကျွန်တော်တို့ပြည်မျိုးနယ်အပါအဝင်လူနယ်အသီးသီးရှိလူတန်းစွာအလွှာအသီးသီးကနေပြီးမှတနိုင်တဲ့မြအိမ်မှာနေပြီးကမှလိုက်နာဆောင်ရွက်နေတာရှိပါအဲ့လိုလိုက်နာဆောင်ရွက်တဲ့အခါမှာပုံသေးပွဲသားတွေလုပ်ငန်းရှင်တွေလူလက်တန်းသားတွေနဲ့ဝင်ငွေရှိသူများအားတော့အခက်အခဲမရှိတော့လဲတဲ့ထုတ်ငွေသာရှိပြီးဝင်ငွေမရှိတဲ့အခြေခံလူသားသားများတစ်နေ့လုံးတစ်နေ့သားများအနည်းရင်ဆိုက်ကားသမားများတက်စီဆွဲစားတဲ့ဆိုက်ကယ်သမားများဟာဘယ်လိုရှင်လဲအခက်အခဲရှိနေလို့သိရှိရပါတယ်ဒါကြောင့်ဒီပုံကိုယ်တွေကအပြင်မှာထွက်ပြီးအလုံးလုံးနေကြပါလုံးလုံးတင်နေကြတဲ့အနေအထားလည်းရှိပါတယ်။ဒီကိုဗစ်ကာလဒီမှာလည်းအပြန်ပြီးဆုံးနေတဲ့ဆန္ဒတွေလည်းရှိပါတယ်။ဒါပေမဲ့နိုင်ငံတော်ကလည်းတတ်နိုင်တယ်များပြည်သူတွေများစားဝတ်တွေအဆင်ပြေဖို့ဆိုပြီးမှဒီသောသူတစ်ခုကိုဆန်ရှိပြီးဆန်ဖီစာဓာယူထုတ်ပြန်ထားတာကိုတွေ့ရပါတယ်။အဲ့လိုတွေ့ရတော့လည်းပဲဒီသောသူနည်းသူတွေတမတော့အဆင်ပြေတယ်လို့သိရှိရတော့လည်းဒီသောသူများတဲ့လူတွေတမတော့အခက်အခဲများနဲ့တုံ့ပြန်ရတယ်လို့သိရှိရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကိုဗစ်ကာလကိုဗစ် -19 ကာလအရဆက်လက်ထောက်ပံ့မှုအခြေအနေများဓမ္မမို့ဆက်လက်ထောက်ပံ့မယ်ဆိုလို့ရှိရင်လည်းပဲဒါလေးရတတ်တဲ့လူတွေရအောင်ဒီသားသူများတဲ့လူတွေကိုလည်းစစ်စစ်ပြီးမှထောက်ခံထောက်ပံ့ပေးစေလို့တဲ့စံတာများလည်းရှိနေကြောင်းသိရပါတယ်။နောက်ကျွန်တော်တို့ဈေးတွေမှာလူစုလူမှဖြစ်မှာဆိုတဲ့အတွက်ဘုံရဈေးတွေနှင်းတွေရောင်းချတွေကိုသက်ဆိုင်ရမြို့နယ်တွေမှာဂွင်းကျယ်နေရာတွေမှာနေရာချက်ထားပြီးရောင်းချစေတာတွေလည်းရှိပါတယ်အဲ့ဒီအခါမှာဈေးတင်များဆိုလို့ရှိရင်မိမိပစ္စည်းမိမိခြံထက်တဲ့ပစ္စည်းအခြားသူရဲ့ပစ္စည်းအခြားထံထက်ပစ္စည်းတွေကိုဝယ်ယူရောင်းချနေရတယ်ရှိပါတယ်အဲ့လိုရောင်းချတဲ့အခါမှာကျွန်တော်တို့ပြမရောင်းရတဲ့ဈေးကြီးမှမဟုတ်တဲ့အတွက်အချိန်ကြာကြာရောင်းလို့မရဘူးဈေးအသေးမှဖြစ်တဲ့အတွက်6နာရီ9နာရီသတ်မှတ်ထားတာဖြစ်တဲ့အတွက်အချိန်တူတယ်အဲ့ဒီကာလအတွင်းမှာကိုယ်အောင်လုံးရောင်းပချနိုင်တဲ့အတွက်ပစ္စည်းတွေပိုရှာနေတယ်ပြန်ပြီးတရားရတဲ့ဒုက္ခတွေရှိအဲ့ဒါကြောင့်မလို့အချိန်နေပို့ပြီးသတ်မှတ်ပေးဖို့ရောင်းချချင်ပို့ပြီးပေးဖို့နဲ့ပုံမကောင်းမွန်တဲ့ဝန်ဆောင်သူတွေလုပ်ပေးဖို့ဆိုတဲ့ဒေသများရဲ့စံတာကလည်းရှိနေကြောင်းသိရှိရပါမယ်။ဒုတိယအချက်အနေနဲ့ကျွန်တော်တို့ဒီနေ့ဘိုးကြတော့မှာဖြစ်ပါတယ်။ဘိုးသီးနှံများလည်းဆဲရတော့မှာဖြစ်ပါတယ်။တောင်လူသားသမားများဟာဘိုးသီးနှံစိုက်ဖို့အတွက်ကိုလေယာဉ်ပြုပြင်ခြင်းထွေရခြင်းတွေကိုဆောင်ရွက်မှာဖြစ်ပါတယ်။အဲ့လိုဆောင်ရွက်ဖို့အတွက် COVID-19 ကာလကလည်းရှိနေတာဖြစ်တယ်။အပြင်ထွက်ပြီးထွန်းတော့မယ်ဆိုပြန်တော့လေကိုဗစ် -19 ကူးမှဆိုးတယ်အိမ်တွင်းမှာနေမြန်မြန်ဆိုပြန်တော့လေဘိုးပြည်နံများမဆိုင်လိုက်ရမှာဘူးဆိုပြင်ကြပါတယ်ဒါကြောင့်မဖြစ်မနေဘိုးကြတော့မှာဖြစ်တဲ့အတွက်တောင်သူတွေများဟာအလုပ်လုပ်ငန်းခွင်ဝင်ရတော့မှာဖြစ်တဲ့အတွက်ဒီလုပ်ငန်းခွင်မှာအန်တီကင်းရှင်းဖို့လိုအပ်ပါတယ်ဒါကြောင့်လေယာဉ်လုပ်ငန်းခွင်ကင်းရှင်းပြီးအခေးအတွက်ကိုဗစ် -19 နဲ့ပတ်သက်တဲ့တောင်သူတွေသမားဆိုင်ရာဒီကိုအသိပညာပေးပြီးဖို့လေဆန္ဒရှိနေကြောင်းသိရှိရပါတယ်တတိယအချက်အနေနဲ့ကျွန်တော်တို့ဘကိုးတိုင်းနောက်ပိုင်းမှာပြည်ခရိုင်တာဝတီခရိုင်ဆိုပြီးခရိုင်တစ်ခုရှိပြီးတော့မြို့နယ်နေနေများပြည့်ပြောရရင်ကျွန်တော်ပြည်မြင့်နယ်အပါဝင်စလေးမြို့နယ်ရှိပါတယ်ဒီဒီစလေးမြို့နယ်တို့မှာဆယ်များရှိပြီးတော့ဒီဆယ်များမှာလည်းမြောင်းမမြောင်းလက်မြောင်းသွယ်တွေဒါတွေအစင်းသိရှိပြီးသားဖြစ်ပါတယ်အဲ့လိုဖြီးပြတ်ဖြစ်တဲ့အတွက်စိုက်ပျိုးရေးပေးနိုင်တာတွေလည်းအစင်းသိရှိနေတာဖြစ်ပါတယ်စိုက်ပျိုးပေးနိုင်တဲ့ခွေးရည်များရှိတဲ့အတွက်ကျွန်တော်တို့တောင်လေသမားများဆိုရင်လုပ်ငန်းအတွက်အခွင့်အတာတွေကိုလည်းသိရှိရပါတယ်။ဒီစနေနေ့မြန်မာရှိတဲ့ပြည်သူတွေကတော့ခြေထဲနေလူတန်းစားခွင့်ဆက်ခွင့်ပြောင်းလဲရှိပါတယ်။အများအပြားစက်ကျိုးရေးလုပ်ကိုင်တဲ့လူတွေများဖြစ်ပါတယ်။တောင်သူတွေအားဆိုလို့ရှိရင်အဓိကအားဖြင့်ဆန်သဘာကိုအဓိကထားစက်ကျိုးကြပါတယ်။နောက်ပဲမျိုးစုံနှမ်းဝါကြံတွေကိုလည်းအားထားစက်ကျိုးပါတယ်။ဘိုးဒီနံဖြစ်တဲ့ဆန်နှမ်းကိုတော့ဘိုးရတီမှာစက်ပြီးတော့ဘိုးကိုပဲအားထားပါတယ်။အဲမိုးရာသီမှာဆန်သဘာနဲ့နှမ်းဆိုင်ပြီးတဲ့နောက်ပိုင်းမှာ
Tong yang dipilih deh, pemilu tu nih, tong di negeri tu selesai juga. Nampu, ada di negeri, jono lu di mana? Cari si dia pilih dua, jono lu bukan dari nampu, pemilu nih cuci dari nih, tahu di mana si dia cuci nih dia susah. Nampu sebab aku nih, tapi tenai nih, kui lah nyau, udah nyau tu ya apa? Tapi jom jono lu ah, saya nyau masih deh, jiwu pemilu nih deh, ni ikan ni mah, nampu sebab le, tenai nih mah deh. Mereka tak biar nak terserah mahabeh tu susu tu sih, abe mian leh terserah tau, kunci apa? Mereka bah, mereka bah, mereka bah, tahun ni nanti saya dek kah mah, jono lobi mereka bah di, saya mian aje ada saya dah tidak dua, kekem si dua lebe, mereka bah ni saya dek kah mah tu, kekem si ni cang, kunci apa? Mereka ni dek kah mah, orang ini mian, mian si tu, di sebab mian le, biar wah orang ini mungkin pilu, kekem mian si ni cang le. Bisa apa? Kalau sebab yang ini kan mah, bukan sebab yang ini kan ni mah. Oh yang apa tu? Oh yang ni, dunia jauh le. Bisa apa? Tahu jauh tu, tu dalam tu mana dia kan? Oh yang yang siapa tu? Ni saya yang ni, siapa hari dia betul dia orang mah. Oh yang dah kan ni kan, betul. Tahu, lucu ni jauh le. Bisa apa? Tapi, dalam tu mana dia ha? Tu yang le yang mah tercinta, ni nanti. Sebab ni aku, lupa ni, cina ni, orang ni sejauh bima, soalnya kita dah tiri dia, zikong mian, jalur bah, kalau zikong mian jalur dia tu, nengah luar ni bima, ni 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 zikong ni ni, we bima ni, zikong siapa bima, nengah dongu, ada agak, lu ni jauh ni, jono lu, di siapa, zikong jauh ni ni, jono lu di, jauh kala, ma, tu min ni di bawa ni, pek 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 mian mian tu, di tu dia lomha, tu ni dah di sini. Tadi, masih ada dua orang lagi. Kekan mian lebih lagi kerja mah. Sis leh sahaja dua macam tu sih. Jono tu dibayar kekan mian macam tu. Jono lagi kerja mah. Om ni mu jadi dah membayar lu. Sudah baca. Di kau coba apa ni? Kau tu tema. Kau tu tema ni. Kau ni. Jono lagi mah tu ni jojo ni time kebulan tu. Ye, sih ni cawang yang ni awal jono. Tolong tu bawa bawa ni. Tapi mula, nengah ini siwa ini lumuh ini belanda juga terjual ni. Mula mula siapa ni? Tapi mula mula biasa ni mula mula siapa ni? Negara lo jelasan ni ni dah siapa ni? Umum ni suami tu ada ni ama. Tapi mula cikang suami tu ada tu jelas di dalam masih. Tangan mami ni, aku ini mami ya si bodoh suami tu ada emdama tambah siapa ni? Asal lebi lo, pada bulan dua, suami beliau heko. Minglawa ya, cina lo, orang ni dah si calo kami ni ya, yang tu kan juga ambat dua, pada semua siapa. Kini cina ni ni, COVID ni ni dah jauh, itu dia kanan dia macam aje, siapa yang kekem ni aku. คุณยิ่งพิเศษในมุสลิมต้องมาใช่ปะคุณลุงมีสิ่งที่ยากอะไรตัวเล็กจันนอทุเรียนคุณวันมีอะไรทีนี้จะมาอีกเนี่ยปัจจุบันสิ่งที่ยากไม่สูรุษีจันนอรู้คุณวันนี้เดินจากปีตุเรียยกเป็นเสียงเสียเป็นเสียงที่กันยากอะไรแต่เรื่องคุณยิ่งพิเศษในมุสลิมจันนอรู้ว่าปีตุเรียขันซาเจโก อันนั้นก็ที่พี่สาวมีพี่บุอาจารย์มีสนิทลูกทุกที่อาจารย์นี่เนี่ยจันนรุสีวายเนี่ยปัจจุบันจันนรุดีตามมาค่ะตอนนู้นเลยก็มาเนี่ยแล้วเลยสารีมีอะไรตอนนู้นเลยมาแล้วเลยสารีมีอะไรทำมามันนี่ก็จันนรุเสียตอนนู้นดีอดอดูใครอยู่กันเพราะเลยสรุปยี่จีนี่ไม่หูเรื่องสิเลยสบายเลยไม่อยากจะ ยาเรื่องนี้สูตรสิ่งเลยจันนรุจันนรุสิ่งยาสบายยิ่งดีเนี่ยใช่ไหมเที่ยวไหนกันมาคุยไหนนี่ทราบชื่อหรือเปล่าดีแต่จังหวะจันนรุดีอันนี้พี่ว่าเนื้อสัตว์ตรงไหนใครดีอันนี้พี่ว่าจันนรุสั่งที่บุญยองจามัวเลยแค่ตัวเดียวแต่พี่ว่าแล้วมันสัตว์ตัวอื่นเลยมาเก่าหนูแต่จังหวะจันนรุเลยจะมาดีฮะเอเยนเอาไม่ยากจะบอกอเมียยี่สูตรสิ่งนี้น่าจะว่าแต่สบายพี่ว่าจันนรุเป้ใส่จะว่า Pesa itu, jangan lupa nak deh, jadi mah, jangan lupa nengah mah,
တကဘာလုံးကပြန့်နှံ့လာတဲ့ COVID-19 ကျွန်တော်တို့နိုင်ငံအတွက်စပြီးတော့ဝင်ရောက်လာပြီဖြစ်တယ်ဒီခါမှာကျွန်တော်တို့ပေးရောက်မှုဆိုတာလည်းမလွယ်တော့ပါဘူးဘောက်လဲဆိုတဲ့အခါကျတော့နမန်ဆက်တွေလည်းမကောင်းဘူးနေဆက်ကွန်ပေလေးဖိတ်တယ်လည်းပိတ်တယ်အိန္ဒိယချင်းနိုင်ငံတွေကိုပြေးပို့ဖို့ဆိုတာမလွယ်ဘူးအဲ့ဒီခါမှာကျွန်တော်တို့ပဲလေလေသမားတွေအများကြီးဆုံးရှုံးနေလာကြပါပဲဈေးကောင်းမရတဲ့အတွက်လည်းကျွန်တော်တို့အရင်တော့မရဘူးရှုံးရမှာအဲ့ဒီအတွက်ကိုလေသမားတွေအတော်လေးဒုက္ခရောက်ပါအဲ့တော့ကျွန်တော်တို့အခုမကြခင်မှာပဲဘာလာတော့မလဲဆိုလို့ရှိရင်မိုးတစ်ပြက်နှစ်ပြက်စရွာတော့မှာအဲ့ခါကျလို့ရှိရင်လေသမားတွေကဒီကိုဗစ်ကိုကြောက်နေလို့မဖြစ်ဘူးကျွန်တော်တို့လေယာဆိုင်ပြေးတွေပြန်လုပ်တော့အဲ့လိုလုပ်တဲ့အခါမှာလေသမားတွေအသက်အသက်ပါရှိတယ်။အဲ့လိုလုပ်တဲ့အခါမှာလေသမားတွေကမနစ်ကကြွရလည်းမဆက်ဘူး။ဒီနှစ်ကလည်းမနစ်ကအတိုင်းဆိုခွန်လပိုင်း၈လပိုင်းလောက်မှသာစပြီးတော့ခြိုက်ပြုတ်စစ်ချင်းွေထုတ်ပြီးမယ်ဆိုတော့ဒုက္ခပဲဆိုတဲ့အတန်ကြာ။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့အကြံပြုဆွေးနွေးလိုတာကမနစ်ကကြွကြံများကိုလည်းကျွန်တော်တို့အချိန်အတိုင်းတာတစ်ခုအထိရဆိုင်ထားပြီးဖို့နောက်ပြီးတဲ့ခါကျတော့ဒီနှစ်အတွက်စိုက်ပျိုးစိတ်ချင်းမျိုးကိုလေအတူနှုံးတက်တာကွာနဲ့လုံလုံလောက်လောက်စောလင်စွာချီးပေးဖို့ဒါဆိုလို့ရှိရင်ကျွန်တော်လည်းအများကြီးအဆင်ပြေသွားမှာဖြစ်ပါပဲနောက်တစ်ခါတွင်အားစုမျိုးဩဇာတွေကိုလည်းနိုင်ငံတော်ကနေပြီးတော့ရနိုင်တဲ့နည်းနဲ့ပံ့ပိုးပေးမယ်ဆိုလို့ရှိရင်ကျွန်တော်လည်းဒီမှာဒီအဆင်ပြေမှာဖြစ်တဲ့လေဒီမှာများကိုကျွန်တော်အနေနဲ့တောင်းဆိုပါရယ်နောက်အချိန်တန်လို့ទីနံထွက်ပေါ်လာတဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့ទីနံများကိုဈေးကောင်းရဖို့အတွက်ကိုဈေးွက်ရှာပြီးဖို့လေကျွန်တော်တို့တောင်းဆိုပါတယ်ကျွန်တော်စီကလက်လုံးလက်စားဆိုတာကလေသမားတွေနဲ့ပတ်သက်ပြီးတော့လေယာလုပ်ငန်းကမှလုပ်တဲ့လက်လုံးလက်စားတွေလည်းရှိပါတယ်လေသမားကအဆင်ပြေမယ်ဆိုလို့ရှိရင်ကျွန်တော်တို့လက်လုံးလက်စားတွေအများကြီးအဆင်ပြေပါတယ်ဒါပြီးကျွန်တော်တို့အခုတည်းအရှိချမ်းမှာလည်းဆယ်ရီအများကြီးရှိပါတယ်ဒါပေမဲ့အနောက်တန်းအနောက်ချမ်းကဆယ်ရီကတော့မျောလက်တန်းတွေရှိနေတဲ့အတွက်အဆင်ပြေတယ်ကျွန်တော်စီမားကတော့မျောလက်တန်းတွေမရှိတဲ့အတွက်အဖို့တန်ကြီးကိုအသုံးချလို့မရသေးပါဘူး။အကယ်၍ဒါ non letter တွေပေါ်ထုတ်ပြီးလို့အဖို့တန်ကြီးကိုအသုံးချမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘကူတိုင်းကမြေယာအင်တာမတ်မြေစီလာကောင်းပါတယ်။ကျွန်တော်တို့ကံကောင်းကြပါတယ်။အဲ့မြေစီလာမှာကျွန်တော်တို့ကနေပြီးတော့အဖို့တန်ကြီးကိုရရှိမယ်ဆိုရင်ကြံဆိုင်ပြုလို့လည်းရပါတယ်။ကျွန်တော်တို့ဘကူတိုင်းအရှိတမ်းမှာဇယောက်တွေတရားဆက်တရားချက်ဆက်ယုံရှိတယ်လို့အနောက်ချမ်းမှာလည်းနဝရီတရားချက်ဆက်ယုံဆက်ရှိပါတယ်။ဒါကြလို့ကြံဆိုင်ပြုခွင့်ရမယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးရေးတာလူလုံးလုံးရမယ်ဆိုရင်ကျွန်တော်တို့ကြံဆိုင်ပြုလို့ရမယ်ဆိုတဲ့သမားတွေအများကြီးအကျိုးရှိသွားနိုင်မှာဖြစ်တဲ့အတွက်လေသမားများကူစားဒီမျောင်းနေလဲမျောင်းလက်တန်နေလဲပေါ်ထုတ်ပေးဖို့ကျွန်တော်အနေနဲ့အစိုးရကိုမြစ်တာရက်ခံလိုပါတယ်အဲ့တော့ကျွန်တော်လေသမားတွေအဆင်ပြေမယ်ဆိုလို့ရှိရင်မြို့ပေါ်မှာရှိတဲ့အယောင်းဝယ်လုပ်ငန်းတွေလည်းအဆင်ပြေမယ်ဒါပေမဲ့ဆန်ဆက်တွေလည်းအဆင်ပြေမယ်ဆန်ပွဲရုံဘွဲစပါပဲပွဲရုံတွေအားလုံးလည်းအဆင်ပြေမှာဖြစ်တဲ့အတွက်သူတို့နဲ့မိကိုပြုတ်လှုပ်ရှားနေလှုပ်လှစားများအားလုံးနဲ့အဆင်ပြေတဲ့အလွဲကျွန်တော်ဒေသခံပြည်သူတွေရဲ့စိုးရင်ကြောက်ကြနေတဲ့စီးပွားရေးအခက်အခဲကိုဖြေလျှော့ပေးနိုင်မှာဖြစ်ပါတယ်ခင်ဗျာညီကုန်းကျောင်းအနေနဲ့ကျွန်တော်ပြောချင်တာကတော့ရှောင်လွဲလို့မရတဲ့ COVID-19 ကိုကျွန်တော်တို့ရဲ့ကောင်းမွန်တဲ့စီးလုံးညီညွတ်စွာပူးပေါင်းဆောင်ရွက်မှုနဲ့ချိန်သေးအနိုင်ယူမှာဖြစ်ကြောင်းပြောကြရင်လည်းညီကုန်းကျောင်းကျေးဇူးတင်ပါတယ်ကျောက်တကဒေါက်တာခင်မောင်ဆွေအဲလက်သမားများရဲ့ဘဝအခြေအနေတိုးတက်မြင့်မာဖို့လက်သမားများရဲ့ဆန္ဒတွေကိုပေါ်ထုတ်ရှင်းလင်းတာဒီအပြည့်တဲ့အခါမှာကျွန်တော်တို့နိုင်ငံကိုပြန်လာမဲ့အဲကျွန်တော်တို့နိုင်ငံသားတွေအခုတိုင်းသားတွေကိုလည်းသက်ဆိုင်ရနေပြီးတော့ပြုစုဆောင်ရှောက်ဖို့စီမံထားရတာအင်တာမအာရအကျဉ်းနဲ့ဆရာကောင်းပါလေအဆက်လက်ပြီးတော့အခုတိုင်းကပါတီဝင်တူကဆွေးနွေးပေးဖို့ဖြစ်ပါတယ်မင်္ဂလာပါပါခင်ဗျာကျွန်တော်ဥကျော်ဆန်းပါစီတောင်စုကောင်းကျိုးဆောင်ပါတီရဲ့အကူတိုင်းဒေသကြီးတာဝန်ခံဖြစ်ပါတယ်အကူတိုင်းဒေသကြီးမှာခရိုင်လေးခရိုင်ပါဝင်ပါတယ်ခရိုင်မျိုးကြီးများဟာသမိုင်းဝင်အထင်ကြီးရမျိုးကြီးများဖြစ်ပါတယ်ကမ္ဘာကြီးပြည်မှုအမွေအနှစ်ဖြစ်တဲ့အေခိတရာပြည်မျိုးတောင်သူလယ်သမားကောင်းဆောင်ဆရာဆန်ရဲ့သမိုင်းဝင်သာယာဝတီမျိုးဒုတိယမြန်မာနိုင်ငံတော်ရဲ့အမွန်အစဖြစ်တဲ့ကျေးတုမီတောင်ငူမြို့ဒုတိယမြန်မာနိုင်ငံတော်ရဲ့မြို့တော်ဖြစ်တဲ့အန်တာဝတီပဲခူးမြို့တို့ဖြစ်ပါတယ်။ယခုကျွန်တော်တို့၄ယောက်ကဒီခရိုင်၄ခုကိုပူဇော်ပြုပြီးပြင်ပြကြခြင်းဖြစ်ပါတယ်။အဘခင်ဗျာကျွန်တော်တို့အနေနဲ့
ယခုမိသားစုစကားဝိုင်းမှာကျွန်တော်ပိုင်းကနေပြီးတော့ပထမအချက်ပဲခူးတိုင်းဒေသကြီးရဲ့လေယာစိုက်ပျိုးရေးနဲ့တောင်သူလယ်သမားများဒုတိယအချက်အနေနဲ့စက်ယုံအလုပ်ယုံများနဲ့အလုပ်သမားများတတိယအချက်အနေနဲ့ COVID-19 ကာကွယ်ရေးနဲ့တာဝန်သိပြည်သူများသရုတ်ထအချက်အနေနဲ့ COVID-19 နဲ့မြန်မာဆိုတဲ့အချက်လေးချက်ကိုအချင်းချင်းပြီးဆွေးနွေးတင်ပြလိုပါတယ်မြို့နယ်28မြို့နယ်ရှိပြီးလူဦးရေ5သန်းကမီတင်းနေထိုင်တဲ့ပဲခူးတိုင်းဒေသကြီးဟာစိုက်ပျိုးရေးကိုအားထားရတဲ့တိုင်းဒေသကြီးဖြစ်ပါတယ်ရေးလက်နေပြည်သူ89ရာခိုင်နှုန်းကရှိပါတယ်တိုင်းဒေသကြီးအတွင်းရှိအတရင်းစိုက်ပျိုးမြေဧက 3.3 တန်းကျော်မှာမိုးစွာနေစွာပဲမျိုးစုံရေပဲနှမ်းအစရှိတဲ့အဓိကသီးနှံ10မျိုးနဲ့ဖရဲတခွားတရက်စားတဲ့ရာသီသီးနှံများအပါအဝင်စိုက်ဧကစုစုပေါင်း5တန်းကနှစ်စဉ်စိုက်ပျိုးထုတ်လုပ်ပါတယ်2019-20စိုက်ပျိုးရာသီမှာတော့မိုးနောင်ပိုင်းမိုးပြတ်ချိန်စောတဲ့အတွက်စပားအထွက်ရောခြင်းပဲမျိုးစုံအထွက်နှုန်းရောခြင်းတို့ဖြစ်ပေါ်ခဲ့တယ်လို့ပဲမျိုးစုံနဲ့ရာသီသီးနှံများအိမ်နီးချင်းနိုင်ငံများတို့ပြင်ဖို့ရောက်ချရမှာလဲCOVID-19 နဲ့ကြုံရတာရဲ့ဈေးကွက်ခိုင်မာမှုမရှိတာရဲ့ကြောင့်ခက်ခဲမှုတွေကြုံတွေ့ကြပါတယ်။လေသမားအများစုဆင်းရဲတာကိုတွေ့ရှိရပြီးယခင်နှစ်ကထုတ်ချခဲ့တဲ့စိုက်ပျိုးစိတ်ချင်းငွေကိုပြန်လည်ပေးဆက်ဖို့ခက်ခဲနေတာကိုလည်းတွေ့ရပါတယ်။ဒီပြင်မကြာမီစိုက်ပျိုးမဲ့မိုးစဘာအတွက်လေသမားအများစုမှာအကူအညီတွေလိုအပ်နေတဲ့အခြေအနေဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။ကျွန်တော်နေနဲ့ဆက်လက်ပြီးတော့ဒုတိယအချက်ကိုတင်ပြလိုပါဘကူတိုင်းဒေသကြီးအတွင်းမှာစက်ယုံအလုပ်ယုံ1900ကျော်ရှိပြီးအလုပ်သမား6000ကျော်ရှိကြောင်းသိရပါတယ်နေရာလုပ်ငန်းခွင်တွေမှာအားထားရပ်တည်ဖို့အခက်အခဲရှိတဲ့အတွက်ထိုင်းမလေးရှားစတဲ့နိုင်ငံတွေကိုတောရောက်လုပ်ကင်ကြတဲ့ရွှေပြောင်းလုပ်သားအရေးအတွက်ကလည်းဘကူတိုင်းအတွင်းမှာ3000ကျော်ခန့်ရှိတယ်လို့ခန့်မှန်းရပါတယ်အကူတိုင်းဒေသကြီးအစိုးရအဖွဲ့ကထုတ်ပြန်ကြေညာချက်အရမေလ2ရက်နေ့အထိပြည်ပကပြန်လည်ဝင်ရောက်လာသူပေါင်း 21,800 ကျော်ရှိကြောင်းသိရပါတယ်။ကိုကြီးကိုမြေကိုစာတိရရွာကိုနိုင်ငံကိုပြန်လာကြတာဖြစ်လို့ကျွန်တော်တို့ကရွေးထွေးစွာကြိုဆိုကြရမှာဖြစ်ပါတယ်။ထိုင်းနိုင်ငံကထပ်မံပြီးပြန်လာကြမယ့်လူတွေလည်း 4,463 ဦးရှိနေတယ်လို့ကျွန်တော်တို့သိရပါတယ်။လက်ရှိချိန်မှာအကူတိုင်းဒေသကြီးအတွင်းစက်ယုံအလုပ်ယုံများကိုယာယီပိတ်ထားပါတယ်။မကြာမီပြန်လည်ဖွင့်လှစ်နိုင်ဖို့လဲစီစစ်ဆောင်ရွက်နေကြောင်းသိရပါတယ်။အလုပ်သမားများအနေနဲ့ COVID-19 ကိုကြောက်နေကြပါတယ်။အလုပ်အကိုင်ဖွင့်လန်းဆုံးရှုံးမှာကိုလည်းကြောက်ကြပါတယ်။စက်ယုံအလုပ်ယုံတွေပိတ်ထားရင်ဒုက္ခလာစားမရပဲစာဝင်တွေခက်ခဲမှာကိုလည်းစိုးရိမ်လဲစီကြောင်းတွေ့ရပါတယ်။စက်ယုံအလုပ်ယုံများမှာကျန်းမာရေးနဲ့အားသာဝင်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းရမကြီးကာဝယ်စောင့်ရှောက်မှုများစနစ်တကျဆောင်ရွက်ပြည်စီလိုကြောင်းလည်းသိရပါတယ်။နိုင်ငံရခြားကပြန်လာတဲ့အလုပ်သမားများနဲ့ပြည်တွင်းကအလုပ်သမားများအနေနဲ့အလုပ်အကိုင်အခွင့်အလမ်းများရရှိရေးနဲ့လုပ်ငန်းခွင်တည်ငြိမ်ရေးကိုလိုလားလျက်ရှိကြောင်းသိရှိရပြီးတာဝန်ရှိသူများကအတတ်နိုင်ဆုံးဖြည့်ဆည်းဆောင်ရွက်ပေးဖို့စဉ်းစားဆောင်ရွက်ပေးကြဖို့လိုအပ်နေပြီလို့ကျင်းပြလိုပါတယ်ခင်ဗျာ။ပါခင်ဗျာတတိယအချက်ဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးတွင်မြို့နယ်အားလုံးမှာ COVID-19 ကာကွယ်ရေးလုပ်ငန်းများကိုပြည်သူအများကတာဝန်သိသည့်ပူးပေါင်းပါဝင်လိုက်နာဆောင်ရွက်နေကြတာကိုတွေ့ရမြင်ရပါတယ်။ရွာထိပ်မှာစစ်ဆေးရေးဂိတ်လုပ်ထားပြီးတော့အဝင်အထွက်စစ်ဆေးကြပ်မှတ်မှုတွေလည်းလုပ်ကြပါတယ်။အိမ်ပြင်ထွက်သူတိုင်းမတ်အသုံးပြုဖို့လည်းကျမဆောင်ရွက်လည်းရှိကြပါတယ်ကျွန်တော်တို့အနေနဲ့တိုင်းဒေသကြီးတွင်မြို့နယ်များသို့ပါတီဌာနချုပ်ရဲ့စီစဉ်ပေးမှုဖြင့် PPE ဝတ်စုံ200နဲ့ဘတ် 1000 လို့ကိုတိုင်းနယ်ဆေးဦးများအထိသွားရောက်လူတန်းခဲ့ကြပြီဖြစ်ပါတယ်အချို့မြို့နယ်များမှာလည်းပဲဆန်စီစားစတဲ့စားတောက်ကုန်ပစ္စည်းများကိုဆင်းရဲနွမ်းပါးတဲ့လူတွေထံသို့တအားသည့်စူပေါင်းလူတန်းချင်းရက်ွက်ကြီးရွာများမှာပူတတ်စီဖြန်းချင်းလက်တန်စီလူတန်းချင်းတို့ကိုဆောင်ရွက်လျက်ရှိကြပါတယ်။ပဲခူးမြို့မှာဆိုရင်စေတနာဆရာဝန်များပူးပေါင်းပြီးဖီဗာကလင်းနစ်ဖွင့်လှစ်ကူတာပေးလျက်ရှိပါတယ်။
အခုမျိုးအခြေဆိုင်မော်တော်ယာဉ်အသင်းများကလည်းပြည်ပကပြန်လာတဲ့အလုပ်သမားများကိုမြောက်ရီမြို့အထိအခကျင်းဝင်ပြီးဝဲနဲ့အလဲကျတာဝန်ယူပြီးပေးဆောင်ကူညီပေးလျက်ရှိပါတယ်ထို့အတူပဲခူးမြို့မှာပရဟိတအဖွဲ့များစုပေါင်းပြီးပြည်သူစောင့်ရှောက်မှုအဖွဲ့ကိုဖွဲ့စည်း၍ပြည်သူတွေရဲ့လိုအပ်ချက်များကို24နာရီစောင့်ရှောက်မှုပေးနေတာကိုလည်းတွေ့မြင်ရပါတယ်အလားတူပဲမြို့နယ်တိုင်းမှာပရဟိတအဖွဲ့များကသက်ဆိုင်ရာဌာနများနဲ့ပူးပေါင်းပြီးပြည်သူတွေရဲ့လူမှုဒုက္ခများကိုကူညီဆောင်ရွက်ပေးလျက်ရှိကြောင်းသိရတဲ့အတွေ့ကူညီဆောင်ရွက်ပေးကြသူအားလုံးကိုကျေးဇူးတင်ပါကြောင်းနဲ့ဂုဏ်ယူပါကြောင်းကျွန်တော်အနေနဲ့ပြောကြလိုပါတယ်စရုထအချက်ကိုဆက်လက်ပြီးပြပြလိုပါတယ်2019ခုနှစ်နှောင်းပိုင်းတွင်ရေုံနိုင်ငံဝူဟန်မြို့ကစတင်ဖြစ်ပွားခဲ့တဲ့ COVID-19 ကပ်ရောဂါဟာကမ္ဘာနိုင်ငံပေါင်း213နိုင်ငံကိုပြန့်နှံ့လျက်ရှိရပါကျွန်တော်တို့မြန်မာနိုင်ငံလည်းအပါအဝင်ဖြစ်ပါတယ် COVID-19 ကိုအင်းနေတရက်အထိကောင်းမွန်စွာထိန်းချုပ်နိုင်ဖို့ကျွန်တော်တို့အချိန်ဘလောက်လဲတလာလာနှစ်လာလာပြီးတဲ့ပုံမလားခံမှန်းရခဲ့ပါတယ်တကယ်တော့ပြည်သူတွေကအရာရာမှာကိုအားကိုကိုပြီးလောက်ကင်ဆောင်ရဲ့လိုကြပါတယ်သို့တော်လည်းအများအပြည့်စိတ်ဆန္ဒသာရှိပြီးငွေကြေးအရင်းအနှီးနဲ့လိုအပ်တဲ့အထောက်အကူတွေမရဘူးဆိုရင်ဒီလိုကာလမှာဘာမှလုပ်လို့ရနိုင်မှာမဟုတ်ပါဘူးကျွန်တော်တို့အနေနဲ့တာဝန်ရှိသူများနိုင်ငံဝန်ထမ်းများပြည်သူများကလိုကြစွာပူပေါင်းဆောင်ရွက်ကြမယ်ဆိုရင် COVID-19 ကိုအချိန်တိုတိုအတွင်းကောင်းမွန်စွာထိန်းချုပ်ကျော်လွှားနိုင်မယ်ဆိုတာကတော့သိကြပါတယ်ကျွန်တော်တို့ပါတီအနေနဲ့လိုအပ်တဲ့နေရာလိုအပ်တဲ့ဒေသတွေမှာပြည်သူတွေရင်ဆိုင်ကြုံတွေ့နေရတဲ့စားဝတ်နေရေးအခက်အခဲများကိုသက်ဆိုင်ရာများနဲ့ပူပေါင်းပြီးကူညီဆောင်ရွက်သွားမယ်ဆိုတာသိကြလိုပါတယ်ဒီကုန်းချုပ်တင်ပြလို့တဲ့အချက်ကတော့ကျွန်တော်တို့မြန်မာနိုင်ငံဟာကမ္ဘာအလယ်ပါဆင်းရဲတဲ့နိုင်ငံစီးရင်ဝင်ဖြစ်တော့လဲကမ္ဘာပေါ်မှာလူဒဏ်ပေးကမ်းမှုရရောတဲ့ကမ္ဘာထိတ်ဆုံးနိုင်ငံများစီးရင်ဝင်ဖြစ်ပါတယ်မြန်မာတို့ဟာအရေးကြုံရင်သက်လုံကောင်းကြပါတယ်အရေးကြီးရင်သွေးစည်းကြပါတယ်ဝိသနုရခိတာတရားမေတ္တာတရားသီရဏတရားတရားကရုဏာတရားတို့ဖြင့်တိုင်းရင်းသားအချင်းချင်းအေးတူပူမြဖိမကူညီပြီးအပြန်အလှန်စောင့်ရှောက်ကြတာဟာမြေတိနိုင်ငံကမှလိုက်မမီတဲ့မြန်မာတို့ရဲ့ယဉ်ကျေးမှုမြန်မာတို့ရဲ့မောမြတ်တဲ့အစဉ်လာကောင်းများပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ COVID-19 ကိုအောင်မြင်စွာကျော်လွှားနိုင်ကြပါလိမ့်မယ်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးနဲ့ကမ္ဘာသူကမ္ဘာသားအားလုံး COVID-19 ကပ်ဘေးအန္တရာယ်မှကင်းဝေးလုံးမြောက်ကြပါစေလို့ဆုတောင်းမေတ္တာပို့သရင်းဒီကုန်းချုပ်လိုက်ပါတယ်ခင်ဗျာဒီကျောဆန်းပြည့်ပြည့်စုံစုံဆွေးနွေးပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဤတော်စုကောင်းကျိုးဆောင်ပါတီမိသားစုစကားဝေးမှတစဉ်ပြည်သူများကိုတင်ပြကျင်တာရှိပါတယ်ကျွန်တော်ထင်တော့ဒီနေ့ကျွန်တော်တို့ပါတီဝင်များရဲ့ဆွေးနွေးချက်များအပြုဘောဆောင်ပါလေများစွာအကျိုးရှိမယ်လို့လည်းယူဆပါတယ်အခုတိုင်းဒေတာကြီးအတွင်းကပြည်သူများအတွက်သာမကပဲတနိုင်ငံလုံးမှာရှိတဲ့ပြည်သူများအတွက်အကျိုးရှိနိုင်တဲ့ဆွေးနွေးချက်များဖြစ်တယ်လို့ကျွန်တော်ယူဆပါတယ်ရှောင်လို့မရတဲ့ကိုဗစ်ကိုအနိုင်မဲ့ဆိုတဲ့ယုံကြည်ချက်နဲ့လှုပ်ဆောင်မှုတွေကအားရစရာအလွန်ကောင်းပါတယ်လူပုဂ္ဂိုလ်နဲ့အိမ်နာစုတခုရင်းစီကိုထိရိုက်သွားတဲ့အလုတ်ကိုင်းတဲ့စီဝါရေးကိုပြန်လည်ပြင့်တင်ဖို့အတွက်နိုင်ငံတော်ကလက်တွေ့ကြတဲ့အစီအမံများရေးဆွဲပြီးအစိုးရရဲ့ဥစားမှုအောက်မှာပြည်သူတွေကသူ့နေရာနဲ့သူမှန်ကန်စွာပါဝင်လှုပ်ဆောင်မယ်ဆိုတဲ့အသည့်နဲ့ခေါင်းချက်ကလေးစားတန်ဖိုးထားစရာဖြစ်ပါအပြည်သူတွေကကိုအားကိုလိုကြပါတယ်သို့သောယနေ့စိတ်ဆန္ဒရာရှိပြီးငွေကြေးနဲ့အထောက်ကူလိုအပ်တာတွေမရဘူးဆိုရင်တော့ဒီကာလမှာဘာမှလှုပ်ဆောင်လို့မရဘူးဆိုတော့
ဆွေးနွေးမှုကလည်းအင်တာမကောင်းမှမှန်ကန်ပါလေပြည်သူတွေဆိုတာတောင်လေသမားများအလုသမားများအလုရှင်ခေါင်းရဖြတ်တို့ကြာပန်းအခြေခံလူရန်းစားတွေတိုက်ရဲနဲ့နိုင်ငံဝန်ထမ်းတွေအားလုံးပါပါလေယနေ့အချိန်ခါမှာတို့အစိုးရကတို့အတွက်ဘာတွေလုပ်ပြီးမှလဲတို့ကိုဘာတောင်းနေပြီးမှလဲဆိုတာကိုအာကိုတကြီးနဲ့မျှော်လင့်နေကြပါလေနိုင်ငံတကာမှာအစိုးရအသီးသီးကလည်းကိုယ်နိုင်ငံကိုယ်ပြည်သူတွေပြန်လဲနလန်ထူရန်တွဲငွေကြေးမြေအသုံးပြုပြီးစီမံကောင်းတွေချက်မှတ်လှုပ်ဆောင်နေတာတွေ့ရမှာဖြစ်ပါလေအတို့ရဲ့ဆိုရဒီကိုဗစ်စစ်ပွဲဟာနိုင်ငံခေါင်းဆောင်တွေရဲ့အရေးသွေးအရေးချင်းကိုစမ်းစစ်ပေးနေတယ်လို့ပြောဆိုနေကြပါဒီနေ့ဒီကာလဟာကိုဗစ်ရန်ကိုကြောက်ရခမင်းနတ်မန်မစားရမှာကိုဆိုရအမိန့်ညွန်ကြားချက်တွေကိုဟောက်ဖြက်မိလို့ဖြစ်လို့အပြစ်ပေးအရေးယူခံရမှာကိုပူပန်ရဘဝရှင်သန်ရေးအတွက်ပြည်စည်းမှုများများစွာခံရနေတဲ့အချိန်ဖြစ်ပါအမိန့်ညွန်ကြားချက်တွေဟာပြည်သူတွေကိုဒုက္ခပေးသလိုမဖြစ်စေဖို့ကိုဗစ်ကိုထိန်းချုပ်ကျော်လွှားနိုင်ဖို့ဘဝရှင်သန်တည်မြဲနေဖို့လက်တွေ့လိုက်နာအကောင့်ထဲပေါ်နိုင်တာတွေဖြစ်စေခြင်းတည်းလို့လဲပြောတယ်တွေကြားနေရပါတယ်ဒီကနေ့အရေးကိစ္စဟာအမျိုးသားရေးကိစ္စဖြစ်လို့လူပုဂ္ဂိုလ်အဖွဲ့အစည်းများအပေါ်ခွဲခြားချမ်းလတ်ထားမှုမရှိဘဲအားလုံးခွင့်တူညီမျှပါဝင်ခွင့်ရရှိခြင်းကလည်းစီလုံးညီညွတ်ရေးကိုဖြစ်ပေါ်တိုးတက်စေလိုအောင်မြင်မှုကိုလည်းပေးစွမ်းနိုင်မှာဖြစ်ပါတယ်ဒါတွေကပြည်သူရဲ့ဆန္ဒတွေပါညီညာမှပြည်တာကြမှာမို့ကျွန်တော်တို့လည်းပြည်သူများနဲ့အတူလို့ကြတက်ကြွစွာကိုဗစ်ကိုကျော်လွှားနိုင်ယူမယ်အလုပ်ကိုင်းတဲ့စီးပွားရေးအခြေအနေကောင်းတွေပြန်ရအောင်ကြိုးစားပြီးကမ္ဘာနဲ့အမီလိုက်ခြင်းကျေးဇူးတင်ပါတယ်ကိုစိတ်နှစ်ပါးချမ်းမာရှင်လန်းပြီးကောင်းကျိုးလိုအပ်ဆန္ဒများပြည့်ဝကြပါစေ